Continue the line. ဘယ်ဖုန်းကိုလာပါလဲမင်းစင်ဟမ်အော်ငါမသိဘူးငါဖုန်းကလာတယ်ထင်တော့ရော့ရော့နင်းဟွာတနစ်ကြော်ပါလားဟုတ်ကဲ့ဘုံအဲဘာကိစ္စများရှိလဲမသိဘူးဘာမှတော့မရှိပါဘူးဘာမှမရှိဘူးလားဒီငွေချင်းနေအဲ့လိုမျိုးဖြစ်တယ်ဆိုစိတ်မကောင်းဘူးဒီကလာနေမှာအဲ့လိုမဝင်လာလို့လည်းဆိုပြီးတော့လာကျွန်တော်ကအခုမဟုတ်ဘူးလားဟုတ်ကဲ့ဒါပေမဲ့ဒီရေကတော့ကျွန်တော်ကဒီမှာကျွန်တော်တို့ကမွေးစားတယ်ဒီကနေ့ဒီကနေ့မှာညီမလေးအမေတို့ကျွန်တော်ဒီရောက်နေတယ်ကတောင်းပြလိုက်။ကိုယ်လည်းကျွန်တော်ကိုပြောတာမင်းငါးစီကိုတစ်ခေါက်တော့ဒီအုပ်ကိုလာခဲ့မယ်။ကျွန်တော်လည်းဒီမှာအလုပ်တွေကတော်များလို့ကျွန်တော်လည်းအလုပ်မအားလို့ပါ။နောက်ပြီးတော့ကျွန်တော်အင်တန်ရာလည်းကျွန်တော်ကတရားမမှုဖြစ်တယ်။ဒါတရားမမှုဖြစ်တော့အဲ့ဒါလည်းရေဆိုင်ရရတော့ဘူးလည်းမအားဘူးပြော။အဒီနေ့ကျမှအဲ့ဒါကျွန်တော်ဒီလူသားလုံးလမ်းမှာကျွန်တော်ရှိနေကြည့်။အရှင်းနေစီပေါ်ရင်ဒွေကြီးလုံးမယ်။အောက်မှာပြေးတော့အဒီအခန်းအဟုတ်တယ်လို့သူကျွန်တော်အမ်ဆဲလေးလို့ပြောတယ်။ဟောပေါ်နေဟာဘုရားတော်ရေညိုရတယ်နေနဲ့ကျွန်တော်ဖုံးလာတာတော့ကျွန်တော်ဖုံးလာတာတော့ပြီးနားဆက်။အကိုနဲ့သူနဲ့ကတကယ်ဟိုပါနော်။တကယ်ချင်းရေဟုတ်တယ်ဟုတ်တယ်။ဟိုသူနဲ့ဘယ်လိုပတ်သက်ပြီးခင်လာလဲ။အကိုဘယ်လိုပတ်သက်ဆိုတော့ပုံမောင်သွေးလို့နဲ့ပုံမောင်သွေးဆိုတာဘယ်လဲ။ပုံမောင်သွေးဆိုတာဒီကျွန်တော်တို့အုံးတော့မှာ။အရင်တော့စီပင်မှာလုပ်။စီပင်ကလူဟိုးစား။အရင်တော့ကြီးပြန်ရလူဟိုးစော်နေဟုတ်ကဲ့ဆရာ။အဲဒါနဲ့ပတ်သက်ပြီးတော့ဘုရားရဲ့ကိုရုံးနိုင်ငံရဲ့အရေးကြီးတယ်။ကျွန်တော်နဲ့အမှန်လာရင်လာနေကြီးနေပါ။အရင်နေနဲ့တောင်းနေတော့တော့ခင်သွားတာ။အဲ့ဒါဒီနေ့အကြောင်းလေးဘာမှမရှိပါဘူး။ဟုတ်ကဲ့ဆရာ။ဟုတ်။ဟိုကျွန်တော်တို့လည်းဒီဇင်းတော့လည်းမခံဘူးပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။ဒါပေမဲ့ဟိုအဖြစ်တယ်ရှင်။ခဏလေး။ဟုတ်ကဲ့။ဟိုကျွန်တော်တို့လည်းဒီဇင်းတော့လည်းမခံဘူးပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။ဒါပေမဲ့ဟိုအဖြစ်တယ်ရှင်။ခဏလေး။ဟုတ်။ကျွန်တော်ကဘွားလေး။အခုနဲ့သူနဲ့တေးတာတေးတာဆိုတာလေ။ကျွန်တော်ရေစကားလေးတစ်ချက်မြေးကြည့်လိုက်ပါဟုတ်ကျွန်တော်ကဒီနဲ့ဘာကူမဝင်တာလဲကျွန်တော်တို့ကရင်းမိတာလေမှန်ပါဘူးတကယ်ချင်းပေါင်းနေကျွန်တော်လာမေးတာပဲဒီကျွန်တော်ကဘာမှမရှိဘူးပြောပြမယ်အခုကျွန်တော်ကဘုနက်ကလည်းကညမ်းတက်ပြီးပြောတယ်ကျွန်မရောက်လာတယ်ကိုမေးတယ်ကိုကြောက်စိုးလို့ခေါ်တာဟုတ်ကျွန်တော်တို့ကကျွန်မနဲ့ကတူတူအခုကကျွန်တော်တခုပြောပြမယ်ကျွန်တော်တခုပြောပြမယ်ကျွန်တော်တခုပြောပြမယ်ကျွန်တော်တို့ကအန်ဆန်ဆိုတာလုံးလုံးရေးဝင်ပြီးအခုတခုအเจ้าညာနေတာကျွန်မအိမ်ပေါ်ရောက်လာမဟုတ်ဘူးကမကျွန်တော်အလို့မဆွတ်ရှင်အကိုကိုကျော်ဆိုးဆိုတာကျွန်တော်တို့ဒီမှာကိုအုံးတော့မှာရဲ့ဟဲ့
မှတရားလိုမိကြံနေပြီကျွန်တော်တို့မိကောင်းသားပြန်လာတယ်ကျွန်မရဲစခန်းကိုပြချက်သွားတယ်ဟုတ်ကဲ့အမရဲစခန်းတိုင်လေဘာမှမဖြစ်ကျွန်တော်ကဘာမှမဟုတ်အမှန်တရားပြောတာဟုတ်မဟုတ်ဘူးမဟုတ်ဘူးကောင်းလုံးလေးကိုသွားခါသွားလုံးလုံးလေးပါပါ။မှတော့ပေါ့ကျွန်တော်ကဘိုးစားမဟုတ်ဘူး။မဟုတ်ဘူးမှာ။မဟုတ်တော့ဘိုးလုံးလေးပါပါ။တော့ပေါ့ကျွန်တော်မေးတာကျွန်တော်မေးတာဟုတ်တယ်တဲ့။ရှင်မောင်ကဟုတ်တယ်မဟုတ်တယ်။အခုအရှင်မောင်ကဟိုမှာကြည့်ပြီးတော့လာသူတစ်ပတ်လေးလည်းရှိတယ်။ပေါ်ပေါ်ရလာအောင်။ဘိုးကမခေါ်လိုက်ကျွန်တော်ကဘာမှမရှိဘူး။ဘိုးလုံးလေးရှင်နေပါလေလာလို့နေတယ်။ကျွန်မယောက်ျားကြီးတော်လေဘာလို့လဲဆိုတာကြည့်လားမင်းလာပြောတာဆိုတာပြောတာပဲသူဘာလို့လဲဆိုတာကိုကြည့်လားမဟုတ်ဘူးကြာသူဘာစိုးရတဲ့ကွာကိုကြည့်လားမဟုတ်ကျွန်တော်တို့เนี่ยရင်းကြီးတာကျွန်တော်ရတာကိုရမ်းမမရင်းဘူးသူတို့မေးစီဘာသူ့ရဲ့ဆရာတစ်ပည့်ရင်းနေဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ခုပြောပြမယ်ကျွန်တော်တို့เนี่ยဒီမှာအုံလုံးမှာစီတာဘာအုံလုံးမှာပင်ရောင်းမှမရှိဘူးမဟုတ်ဘူးကျွန်တော်ကအရင်ကသူကကားမောင်းရှောက်ကမပြောနဲ့မဟုတ်ဘူးအမအရှောက်ပြီးတော့အမကျွန်တော်ပြောပြမယ်ဖခင်မေးပြီးကြားပြီးအမတို့ဒီမှာကျွန်တော်ကဘာမှမလုပ်ဆုံးမလို့စိတ်မကောင်းတာဖြစ်နေတယ်ကိုကျော်ဘုရားကလည်းကိုကျော်ဆိုးဘူးသူအမအမျိုးသားနာမည်ဘူးဆိုတော့ကျွန်မကဘန်းအချင်းကိုကိုကျော်ဆိုးနိုင်လို့ပြောလိုက်တယ်အမမဟုတ်ဘူးကျွန်တော်ဘန်းအချင်းမဟုတ်ဘူးမဟုတ်ဘူးကျွန်မဘန်းလာလို့နေတယ်အကိုကတည်းကကျွန်တော်တို့ကလည်းကိုကျော်ဆိုးလို့ခေါ်တယ်ကိုကျော်ဆိုးနိုင်တော့ကိုကျော်ဆိုးနိုင်စကားကိုလည်းပြောလိုက်အကိုအိမ်မော်အချစ်တက်လာတယ်ပြီးတော့အချင်းမောင်းလို့နေတယ်ဆုံးမအမကျွန်တော်ပြောပြမယ်အချင်းမောင်းလို့ဟုတ်ဟုတ်အချင်းမောင်းလုံဘန်းဆိုတာအောက်ကပြောပြတာသူမိမအားတဲ့အချင်းမောင်းလုံနဲ့လုပ်တယ်ပုံမဲ့လေးလို့ကတာဒါကသူ့တပည့်အရင်ခေါက်ပါလေမှန်တယ်ဟုတ်လက်ရှိပါလို့လေအဲ့ဒါလေးကကျွန်တော်တခုပြောပြမယ်အုံးမောင်းကတရားမှမရှိဘူးသူ့တပည့်မောင်းနေတယ်မရောက်ရှိတယ်အမဟုတ်ဘူးမှာကျွန်တော်တခုပြောပြမယ်မဟုတ်ဘူးကျွန်တော်ပြောတဲ့ခဏအမလို့စီမှာဘာတခုမှကျွန်တော်မကြမ်းကျွန်တော်မသိဘူးဒါပေမဲ့သူနဲ့ကျွန်တော်နဲ့တကယ်ရင်းနှီးတာပဲဒီဘာထောင်ထားတယ်လဲသူ့ပုံစံဘယ်လိုမျိုးလဲအခုလည်းအခုကျွန်တော်တို့ကဒီဘိုးဆရာမနေရင်လည်းကျွန်တော်ตัวดีย้ายหมดมาตรงนี้อ่ะแต่ๆพวกนี้โหน้องมาจုံมาล่ะตนว่าโหหมอนี่มาตัวก็เดี๋ยวฉันลงน่ะตังเงินนี้นี่ตัวมาก็ไม่ใช่ใช่ป่ะเจอแล้วว่ะสักร้อยนี่เจอนี่ล่ะရှင်จม้าโหโหนานๆเนี่ยเจอพี่จม้าอย่างเงี้ยเอาล่ะสมมุติออกกันนี่แล้วจนบ่จําเลยลงยงเองอ่ะပြောแล้วอ่ะอันเซ้นเนี่ยอ่ะเนี่ยโหเอออะนั่นสมมุติเลยจนว่าจนโหจม้าเนี่ยเลิศสาจม้าเนี่ยป้องไลฟ์ดิอ่ะโหอัญญะจม้าอยากจ้าโหโหคุณน่ะမဟုတ်အပေါ်ရဲ့စင်းရဲ့ကိုဟိုကမဟုတ်ဘူးမအကျဉ်းချမ်းမဟုတ်ဘူးအမရဲစခန်းဖို့ကိုခေါ်လိုက်ကျွန်တော်ဘာအကျဉ်းချမ်းမှမရှိဘူးကျမလည်းရဲမှုညမပဲဟုတ်ပါရဲ့မဟုတ်ဘူးအမကျွန်တော်ဘာအကျဉ်းချမ်းမှအပေါ်ကလေကျမရင်းချင်အောင်ဆောက်ပြီးတော့ဇာလမ်းမပြောင်းတော့ကျမညနေခေါ်လိုက်လို့မဟုတ်ဘူးဟုတ်အမမဟုတ်ဘူးကျွန်တော်တခုပြောပြမယ်အသားကျင်းကျင်းဆုံးနဲ့တရားပါတယ်အမမရဲကျွန်တော်တို့လူတိုင်းလို့မဟုတ်ဘူးတရားအင်းကြီးဖြူဘယ်ဆိုပဲကျမကမဟုတ်ဘူးမကျွန်တော်လူတိုင်းမဟုတ်ဘူးမရဲကျွန်တော်အဲ့လိုမပြောနဲ့ကျွန်တော်လူလေးမဟုတ်တင်ရင်းတော့တရားပါလေကျွန်တော်လူလေးမဟုတ်ကျွန်တော်နဲ့ရင်းပြီးတော့ဒါကြုံရင်းနဲ့ဝင်ပြီးလေတင်ရင်းတော့တရားပါလေအမကတက်ဖြတ်ဆိုလို့ကျွန်တော်တက်လာတာတက်ဖြတ်ဆိုတာအခုအားရအဲဒါမဲ့အမလို့ကျွန်တော်သတိမေးပြီးတော့ကျွန်တော်ကပြန်ပါအဲကျွန်တော်ကတော့ကျွန်တော်ဒီဒီလိုလားကျွန်တော်ပါတခုမှမဟုတ်ဘူးအဲ့ဒါမဟုတ်ဘူးဆိုလို့ရှင်နေပါလေကျွန်တော်မားတယ်ဆိုလို့ရှင်နေကျွန်တော်မားတယ်ဆိုကျွန်တော်ကမဟုတ်ဘူးဘာမှမဟုတ်ဘူးဆက်ဆက်ပြီးတော့ဘာလဲအမလည်းကျွန်တော်ဗလိုင်းဆွဆွဲတာတော့အမမမဟုတ်ဘူးဒါမှမဟုတ်ကြာအဟုတ်တယ်ကျွန်တော်တခုပြောပြမယ်ဆက်ပြောနေတာအဲ့ဒီကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်ရေးလိုက်တာဒီကဘာမှမရှိဘူးနော်ဒီလိုလုပ်နေကျွန်မရသားဆက်ပြောပြီးတော့ရှောက်ပြတာကျွန်တော်အဲ့လိုမျိုးမဟုတ်ဘူးမာကျွန်တော်အဲ့လိုမဟုတ်ဘူးဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့လူမှုကွန်ရက်မှာရှင်းသားမှုတွေကြောင့်တစင်ဦးကိုချမ်းခါရေးပါတီက66ခါကြီးနဲ့အမှုဖွင့်လိုက်တယ်ဆိုတဲ့အကြောင်းအရာလေးပါ။မ
နေပြည်တော်ကသတင်းစာရှင်းလင်းပွဲမှာလူသိညာလာတဲ့သတင်းထောက်ဆိုသူသတင်းဦးကိုကျန်းခါရေးပါတီကပေါ်မှာ66ခါကြီးနဲ့နေပြည်တော်မှာတရားစွဲအမှုဖွင့်ထားတယ်လို့သိရပါတယ်။သတင်းဦးအနေနဲ့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာကျန်းခါရေးပါတီကိုတိတ်ခါကြားစီတဲ့ရေးသားတွေရေးသားလာတာကြောင့်အခုလိုတရားစွဲခဲ့ရတာဖြစ်တယ်လို့ကျန်းခါရေးပါတီစီကသိရပါတယ်။သူအနေနဲ့အရင်ကကျန်းခါရေးပါတီရဲ့တွဲဖက်မီဒီယာတာဝန်ခံဖြစ်တဲ့လုံဆောင်မှုပြီးလက်ရှိမှာစစ်တပ်ကကြောထောက်နောက်ခံပြုထားတဲ့မြန်မာ Hot Dog သတင်းဌာနနဲ့တရိယာနေဝင်သတင်းဌာနတွေမှာသတင်းထောက်ဆိုပြီးတော့လုပ်ကိုင်နေတယ်လို့သိရပါတယ်။ကျန်းခါရေးပါတီဥက္ကဋ္ဌအပြောင်းအလဲဖြစ်စဉ်လေးနဲ့ပတ်သက်ပြီးဥက္ကဋ္ဌကိုထောက်ခံကြောင်းသူ့ကိုကျန်းခါရေးပါတီကမြေတုံးမြေပုံအလုံးထုတ်ခဲ့ကြောင်းတစင်ဦးကလူမှုကွန်ရက်တွေမှာရေးသားမှုတွေကိုပါတီလုံးမှုဆောင်တွေကပါတီကိုသိခါချတယ်လို့ယူဆတဲ့အတွက်အခုလိုအမှုဖွင့်ထားတာလို့သိရပါတယ်။လက်ရှိမှာတော့တစင်ဦးကိုနေပြီးတော့ဒက်ခိနာတီရီရှင်းစကန်မှာပုံမှန်66ခါကြီးနဲ့ကြားခါရေးပါတီလုံးမှုဆောင်တို့ကအမှုဖွင့်ထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အသက်30ပြည့်နှစ်မွေးနေ့ကိုချစ်တဲ့ပရိသတ်တွေနဲ့နေအိမ်မှာပဲပျော်ပျော်ရွှင်ရွှင်ဖက်တန်းခဲ့တဲ့ဆိုဘေးတစင်ချောင်းကိုတင်ဆက်ပေးကြပါမယ်။ပြောဆောင်ဆိုပြတဲ့စဉ်ကတော့အနုပညာလောကတွေကိုစေကျော်တက်ရေခွေးကဝင်ရောက်လာခဲ့ပြီးတော့အောင်မြင်မှုတွေများစွာရရှိပိုင်ဆိုင်ခဲ့သူပါဆိုပြတဲ့စဉ်ကတော့မောညာအိမ်မက်ပြူလို့ရှင်ဇက်ကနဲ့အကယ်ဒမီရရှိခဲ့ပြီးရုပ်ရှင်လည်းပင်မှာသာမကပဲနဲ့ဂီတလောကမှာပါနေရာတနေရာကိုအခိုင်အမာရရှိထားသူဖြစ်ပါတယ်ဒီတလုံးမှာတော့ဆိုပြတဲ့စဉ်ကအနုပညာလှူရှာမှုဖြစ်နေအနေချင်းသာရှိပြီးအွန်လိုင်းလိုက်စေးတွေကိုပဲရောင်းချပေးနေတာတွေ့ရပါတယ်မနေ့ကစက်တင်ဘာလ22ရက်နေ့ကတော့ဆိုဗီယက်တစ်စင်ရဲ့အသက်30ပြည့်မွေးနေ့ဖြစ်ပါတယ်။ဆိုဗီယက်တစ်စင်ကတော့သူမရဲ့မွေးနေ့ကိုနေအိမ်မှာပဲမိသားစုနဲ့ပရိသတ်တွေနဲ့ဆုံတွေ့ခဲ့ပြီးတော့22ရက်ကုလ2020နဲ့ဆိုဗီယက်မွေးနေ့လေးမှာချစ်တဲ့သူလေးတွေနဲ့မဆုံခဲ့ရတာသုံးနှစ်ရှိပြီ။ဖျားပြီးပင်ပန်းပြီးနွမ်းနေပေမဲ့ချစ်ပေကြမေတ္တာပို့ပေးကြလို့လည်းပြောရပါတယ်။အမတ်တရားနေမလို့တိမ်စေပြစေနော်။အသက်တနှစ်ကြီးလာတိုင်းပို့ပြီးရှင်းကျက်လာအောင်ကြိုးစားသင်ယူပါအောင်ပဲဆိုပြီးတော့သူမရဲ့အပြော်တွေကိုမျှဝေခဲ့တာဖြစ်ပါတယ်။ဆိုဗီယက်တစင်ကတော့အသက်30ပြည့်နှစ်မွေးနေ့ကိုချစ်တဲ့ပရိသတ်တွေနဲ့နေအိမ်မှာပဲပျော်ပျော်ရွှင်ရွှင်ဖျက်သန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အင်တာဗျူးပြေဖို့စောင့်ဆိုင်နေတဲ့ချစ်သူကိုသူမကိုယ်တိုင်အနားမှာထိုင်ပြီးတော့နှကန်းနေဆိုပေးနေတဲ့ညာတင်စာလေးကြောင့်ကိုတင်ဆက်ပေးကြပါမယ်။မိုးအောင်ရင်လို့ဆိုတာနဲ့လူမှုကွန်ရက်မှာသတင်းတွေပြန်နေတဲ့သူကသူအားဒီဂျစ်လောကကိုရောက်လာတဲ့ကဝေဖန်မှုတွေများစွာကြုံတွေ့ကြရတာလည်းဖြစ်ပါတယ်။သူ့ကိုလူမှုကွန်ရက်မှာလည်းလှောင်ပြောင်တဲ့သူတွေများနေတာပါ။ဒါပေမဲ့လည်းအင်တာဗျူးတိုင်းမှာသူကတော့ကြိုးစားနေတဲ့အကြောင်းပြောခဲ့တာဖြစ်ပါတယ်။ဒါအပြင်သူ့ကိုဘေးကနေအားပေးတဲ့ချစ်သူကလည်းရှိနေတာဖြစ်ပါတယ်။ပွဲတိုင်းမှာရှင်းဆုံးကအားပေးနေရှိသူပါ။အခုမှတော့သူတို့နှစ်ယောက်ရဲ့အင်တာဗျူးလေးလုပ်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်ကမိုးအောင်ရင်တို့စုံတွဲလေးရဲ့နောက်ထပ်တယောက်တို့ကြောင့်ဝေဖန်မှုတွေများနေတာဖြစ်ပါတယ်။အခုကလည်း 2+1 ဆိုတဲ့အင်တာဗျူးလေးဖြေထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပညာရေးပိုင်းမှာရောတရုတ်ဆောင်ပိုင်းမှာပါထိုးကြုံထမ်းမြတ်ခဲ့တဲ့မင်းသမီးကျော်ပိုင်ဖြိုးသူကြောင့်ကိုတင်ဆက်ပေးကြပါမယ်။ပိုင်ဖြိုးသူကတော့1990ခုနှစ်ဧပြီလ5ရက်မှာရှန်ကုန်မြို့မှာမူခွာခဲ့တာပါ။သူမဟာစစ်တောက်တို့တဲ့ရှန်ကုန်ကနေဖွေရရှိထားတဲ့ဆရာဝန်တယောက်ပါ။သူမရဲ့မိသားစုဘဝကတော့2019ခုနှစ်ဇန်နဝါရီလ1ရက်နေ့မှာဒါရိုက်တာနာဂျီနဲ့လက်ထပ်ခဲ့ပါတယ်။ခင်မွန်းဖြစ်သူဒါရိုက်တာနာဂျီဟာပိုင်ဖြိုးသူထံအသက်ကိုနှစ်ကြီးပြီးတော့သူမကိုအလိုလိုက်ချစ်ခင်ပေးတယ်လို့လည်းဆိုပါတယ်။ပိုင်ဖြိုးသူကတော့2019ခုနှစ်မှာဆရာမကြီးရဲ့မိဆက်ကားမှာခေါင်းဆောင်မိသမီးဖြစ်နေပါဝင်တရုတ်ဆောင်ခွင့်ရခဲ့ပါတယ်။ဒီဆက်ကားမှာလူကြိုက်များခဲ့ပြီးတော့လူစိတ်ဝင်စားမှုကိုလည်းခံခဲ့ရပါတယ်။ပိုင်ဖြိုးသူကတော့ဗီဒီယိုဆက်ကားတွေတောင်မှာရှုံတင်ရုပ်ရှင်တွေကိုရိုက်ကူးခဲ့ပြီလည်းဖြစ်ပါတယ်။သူမရိုက်ကူးခဲ့တဲ့ရုပ်ရှင်ဆက်ကားကြီးတွေကတော့အေရင်ရဲ့နှစ်သမီး2016၊တယဲမာဘီလူးမနဲ့မိမပြို2019၊နေဝင်အိတ်တန်းတန်2019၊ကနဝင်အညို2018၊မီ2018ထာရနှောင်ကျိုး2019မိမတယောက်ရဲ့ဖွင့်ဟဝင်ခံချက်2020စတာတွေဖြစ်ပါတယ်သမားအရုပ်ရှင်ဇာတ်ကားကြီးကိုရိုက်ကူးခဲ့တာမကပဲနဲ့ညီမရုပ်ရှင်ထူးချုံစုပြီးပွဲမှာသမားဟာစကားနဲ့ဆင်းနေဝင်ခဲ့ပါတယ်။2016ခုနှစ်မှာရိုက်ကူးခဲ့တဲ့အေရင်ရဲ့နှစ်သမီးများဇာတ်ကားနဲ့ဇာတ်ကားရင်းဆင်းဝင်ခဲ့ပါသေးတယ်။2019ခုနှစ်မှာရိုက်ကူးခဲ့တဲ့တယဲမာဘလူးမနဲ့မင်းမပြူဇာတ်ကားမှာတော့ရွှေရုပ်သွင်အမည်နဲ့အမျိုးသမီးဇာတ်ပုံစုကိုရရှိခဲ့ပါတယ်။
2018ခုနှစ်မှာရှုံးတင်ပြသခဲ့တဲ့မင်းဆက်ကားဟာလည်းအကယ်မီစကားတင်ဆင်းဝင်ခဲ့ပါတယ်။ဒီနောက်မှာတော့မင်းသားဆန်ကီနဲ့အတူရိုက်ခုထားတဲ့2019ခုနှစ်မှာရှုံးတင်ပြသခဲ့တဲ့ထောင်ရနောင်ကျုံရုပ်ရှင်ဆက်ကားမှာလည်းတူကြိုက်လာခဲ့ပါတယ်။နောက်ဆုံး2020ခုနှစ်မှာရှုံးတင်ခဲ့တဲ့စာရေးဆရာမကျူရဲ့ဝတ်ထုတ်ဖြစ်တဲ့မိမတယောက်ရဲ့ဖွင့်ဟဝန်ခံချက်ဆက်ကားမှာလည်းပိုင်ဖြိုးသူဟာအောင်မြင်ကြောကြားခဲ့ပါတယ်။ထို့များသာမကဘဲနဲ့2018ခုနှစ်မှာကျင်းပခဲ့တဲ့ Star Award ရုပ်ရှင်ထူးချွန်ဆုပေးပွဲမှာမီဆက်ကားနဲ့အမျိုးသမီးဆက်ဆောင်ဆုကိုရရှိခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့တမီးလေးနဲ့တားလေးမွေးဖွားတော့ကအမှတ်တရဓာတ်ပုံတွေကိုပြန်လည်ဝင်မြလာခဲ့တဲ့မင်းသားကြီးလူမင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။မင်းသားလူမင်းကတော့ character တစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စားတယောက်ဆောင်ခွက်တွေနဲ့တူကြာရဆက်ကောင်နဲ့ဇက်ကားတွေမှာအကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့မင်းသားလူမင်းကသမီးလေးနဲ့သားလေးမွေးဖွားတော့ကအမှတ်တရဓာတ်ပုံတွေကိုပြန်လည်ဝင်မြခဲ့ပါတယ်။မင်းသားကြီးလူမင်းကတော့ ARA လူမင်းနဲ့ ARA လူမင်းဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆောင်ရွက်တာထံမှရှင်းသားလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဟန်လေးရှိတဲ့တူနာပုံမိနေစိစီကိုမြမရဲတွေရောက်လာပြီးတော့သူမနဲ့တွေ့ခွင့်ရဖို့လုပ်နေတဲ့ဆိုတဲ့အကြောင်းအရာလေးပါ။ JR Asia ရဲ့အကာအကွယ်ပေးမှုကိုရရှိထားပြီးတော့ထိုင်းနိုင်ငံတူနာပုံမိနေစိမှာထိသိမ့်ခံထားရတဲ့အလှမဲ့ဟန်လေးနဲ့တွေ့ခွင့်ရဖို့အတွက်မြမရဲတွေဟာတူနာပုံမိနေစိစီကိုရောက်လာခဲ့တယ်လို့ဟန်လေးကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားအသိပေးလိုက်ပါတယ်။အလှမဲ့ဟန်လေးကဗီယက်နမ်နိုင်ငံကနေထိုင်းနိုင်ငံဘန်ကောက်နေစိကိုပြန်လာစင်မှာပဲသူမကိုထိုင်းရဲကဖမ်းဆီးထိန်းသိမ်းခဲ့ပြီးတော့နေစိတ်ထိန်းသိမ်းရေးအဆောင်မှာထိန်းသိမ်းခံခဲ့ရတာပါ။လက်ရှိမှာတော့သူမအနေနဲ့ကုလသမဂ္ဂဒုက္ခသည်ဆိုင်ရာမဟာမင်းကြီးရော UNHCR နဲ့ဆက်သွယ်ရရှိထားပြီးဖြစ်ကထိုင်းအနာပိုင်းတွေကလည်းမြန်မာနိုင်ငံဘက်ကိုပြန်မပို့ဖို့ကတိပေးထားပြီးဖြစ်တယ်လို့ဟန်လီကပြောပါတယ်။ဒါပေမဲ့အဲ့ဒီဖြစ်စဉ်ပြီးမှရင်သူနာပုံမီလေးစိတ်စီကိုမြန်မာရဲတွေရောက်ရှိလာခဲ့ပြီးတော့သူမစီကိုရောက်ရှိဖို့နဲ့စကားပြောခွင့်ရဖို့ကိုကြိုးစားနေကြကြောင်းဟန်လီကအသိပေးခဲ့တာဖြစ်ပါတယ်။သူမအနေနဲ့သူမရောက်ရှိနေတဲ့နေရာကနေထိုင်းအနာပိုင်းကိုအကူအညီတောင်းပြီးတော့လူ့အခွင့်အရေးကိုလက်ကင်ပြုပါမြန်မာရဲတွေနဲ့တွဲဆောင်ရမယ့်ကိစ္စကိုငင်းဆန်ပါမယ်လို့ဟန်လီကရှင်းသားထားပါတယ်။ဒီကိစ္စကို UNHCR တင်ပြလိုက်ပြီလို့လည်းဟန်လီကဆက်လက်အသိပေးပါတယ်။မော်ရယ်နာမယ်ဟန်လီကိုတော့နိုင်ငံတော်ပုံကံမှုပုံမှန်121နဲ့အမှုဖွင့်ထားပြီးသူမရဲ့နေအိမ်ကိုလည်းရန်ကတ်ထားလိုက်ပြီဖြစ်ပါတယ်။ဆက်လက်ပြီးတော့ဖျားတရားတွေကိုလည်းအရန်နိုင်လာတာကြောင့်မြားတင်စားလေးကိုမပြင်းမပဲအမားတယောက်လိုသဘောထားပြီးဝိုင်းတောင်ရင်နဲ့နှက်ခမ်းချင်းနှမ်းနေတဲ့နောက်ွယ်ကအကြောင်းရင်းကိုရှင်းပြလာတဲ့ပိုင်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပိုင်တဲ့ကတော့မမအရှင်တို့ကတယောက်ဆောင်မှုတွေကငယ်တဲ့အတွက်သိချာမကြည့်ခဲ့ရဘူးဆိုပေမဲ့အခုပြန်ဆုံတော့သူ့ရဲ့ပညာတွေကိုအများကြီးလေ့လာရပါတယ်။အရွယ်နဲ့မလိုက်တော့ခန္ဓာကိုယ်ချစ်လိုက်ပြီးအရန်လှပါလို့တကယ်ကိုချီးကျူးစရာကိုယ်ယူစရာအရန်ကောင်းတဲ့အမျိုးသမီးလို့ထင်ပါတယ်။နန်းနယ်ဗီဒီယိုဖိုင်တွေအကြောင်းတည်းလူပြောများကြတယ်ဒါပေမဲ့ကျွန်တော်တို့မောင်မနှစ်ယောက်ကအရင်ရင်နေပါတယ်တကယ်မောင်မအရင်နေလို့ခင်မင်ကြတာပါမမအရင်တို့ကတရားဆောင်မှုတွေကိုမမြင်ဘူးပေမဲ့သူ့ရဲ့ပညာတွေကိုအများကြီးလေ့လာရပါတယ်လို့ဆိုပါတယ်ဆက်လက်ပြီးတော့စပင်ညှက်ဆိုင်လေးဖွင့်လှစ်ထားပြီးတော့မိသားစုနဲ့အတူတူဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတဲ့မိသမီးနရတ်ကြောင့်ကိုတင်ဆက်ပေးကြပါမယ်မိသမီးနရတ်ကတော့ချစ်ရှာကောင်းတဲ့သူမရဲ့အမှုရာတွေနဲ့တော့ပရိသတ်ကိုဖန်ဆာထားပြီးတော့ဆက်ကားတွေမှာအကောင်းဆုံးတင်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တရဲ့ချစ်ခင်အားပေးမှုကိုဒီနေ့တိုင်းအခိုင်အမာပြုဝရရှိထားသူဖြစ်ပါတယ်။မိသမီးနရတ်ကတော့အခုချိန်ကာလတွေမှာဆိုရင်လူပညာလုပ်တွေကိုရည်နာထားပြီးတော့မိသားစုနဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်မိသမီးနရတ်ကစပင်ညှက်ဆိုင်လေးဖွင့်လှစ်ထားပြီးတော့မိသားစုနဲ့အတူတူဘဝကိုအေးချမ်းနေတဲ့သူမရဲ့ပုံရိပ်လေးတွေကိုဖော်ပြလာတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့သူနောက်ဆန်တင်မဆိုလို့ဘရော့မှာမတားခဲ့ဘူးဆိုပြီးတော့ပြောပြလာတဲ့တယောက်ဆောင်ဒွေရဲ့ဇနီးဖြစ်တဲ့မမိုးကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ဒွေကတော့ခရိုက်တာတစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စားတယောက်ဆောင်ကွက်တွေနဲ့အတူကြာရဆက်ကောင်နဲ့ဇက်ကားတွေမှာအကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအပြည့်အဝအခိုင်အမာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောက်ဆောင်ဒွေရဲ့ဇနီးဖြစ်တဲ့မမိုးကတော့သူနောက်ဆန်တင်မဆိုလို့ဘရော့မှာမတားခဲ့ဘူးလို့အခုလိုဝမ်းနည်းစွာနဲ့ပြောပြလာခဲ့ပါတယ်။တယောက်ဆောင်တွေ့ရဲ့ဇနီးဖြစ်တဲ့မမိုးကတော့ကိုသားကြီးတွေ့အကြောင်းပြောတာနဲ့ညည်ရင်ကြားရပါတယ်။သူနောက်ဆန်တင်မှဆိုလို့သူ့ကိုဘရော့မှာမတားခဲ့ပါဘူးဆိုပြီးတော့ရှင်းဖွင့်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ညီမတွေလိုချစ်ခင်ရတဲ့မွေးနေ့ရှင်လာမင်းကဗျာအတွက်စင်နဂတ်တရံလက်ဆောင်ပေးခဲ့တဲ့နှိုင်းရှင်မြင့်မို့ကြောင့်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့မှကြာရောက်တဲ့မွေးနေ့မှာတော့အနုပညာရှင်တယောက်ဆောင်လာမင်းကဗျာကတော့သူ့ရဲ့မွေးနေ့ကိုထူးထူးခြားခြားဖြတ်သန်းနေတာဖြစ်ပါတယ်။
။ဒါပေမဲ့ညကတော့မွေးနေ့မှာအမှုပညာရှင်များစွာတက်ရောက်ခဲ့ပြီးပြောင်းရှားနေလေဖြစ်ခဲ့ပါတယ်။သူမရဲ့မွေးနေ့ညလေးကိုမအားလဲလို့မတက်ရောက်ဖြစ်ခဲ့တဲ့နိုင်ရှင်မျိုးကတော့နောက်ရက်မှာသွားရောက်ပြီးတော့လက်ဆောင်လေးနဲ့ surprise တိုက်ဖြစ်ခဲ့ပါတယ်။နိုင်ရှင်ကတော့ညီမတွေလိုချစ်ခင်ရတဲ့လာမင်းကပြားအတွက်အဖို့တန်စင်နီကန်လေးလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဝင်းနေရှင်ကလည်းအရန်ပီတီဖြစ်ပြီးအရန်ကျေးဇူးတင်နေကြောင်းသူ့ရဲ့ဆိုရှယ်မှာပြန်လည်ဝင်မြောက်ခဲ့တာဖြစ်ပါတယ်။